မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရနိုင်ရဲ့ဂျွန်လ28ရက်နေ့အသံလွှင့်အစီအစဉ်လို့စတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတက်ကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတို20မီတာ 73.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအာမီပါဒီနေ့သတင်းတွေထဲမှာတော့ရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့ကြောင်မဲမြို့ပေါ်ကရေစခန်းအမြောက်တန်းနဲ့စခန်း၈ခုထပ်မင်းဲကိုတင်ပိုက်ပြီးမြို့ကိုထိမ့်ချုပ်လိုက်ပြီလို့ DNL ကပြောပါတယ်။စစ်ကောင်စီပြောခွင့်ရပုဂ္ဂိုလ်ကရခိုင်မှာကမ္ဘာစားနပ်ရိက္ခာအစီအစဉ် WFP ရဲ့စံကိုရောင်ကိုစစ်တပ်ကဖောက်ခဲ့တာကိုဝန်ခံလိုက်ရပါတယ်။သတင်းလွှာတွေထဲမှာတော့ကချင်ပြည်အင်းတော်ကြီးဒေသကအကြောင်းတွေဘာလို့ပိတ်ထားရတာပါလဲ။တနင်္သာရီတိုင်းတဝဲခရိုင်ကစစ်ဘေးရှောင်တွေဘာလို့နေရက်ကိုမပြောင်းရဲကြသေးတာလဲ။ဆိုရနဲ့ပြပကိုအများပြထွက်ခွာကြတဲ့ရွှေပြောင်းအလုသမားတွေအကြားလူကုန်ကူးမှုဆိုးရွားလာနေတဲ့အကြောင်းသတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့တူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ရှမ်းပြည်မြောက်ပိုင်းကြောက်မဲမြို့ပေါ်မှာခြေဆိုင်ထားတဲ့စစ်ကောင်စီရဲ့ရဲစခန်းနဲ့အမြောက်တအပဝင်စခန်း၈ခုထက်မနည်းကိုတောင်မြူတလူမြောက်ရေးတပ်မတော် TNL နဲ့ပူးပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ပြီးမြို့ကိုထိန်းချုပ်လိုက်ပြီးလို့ TNL ကပြောပါတယ်။ကြောက်မဲမြို့ကနားအိုက်ခမ်းစခန်းသာငင်းချမ်းရေကုန်းအမှတ်၃ငါးနှင့်အမြောက်တကုန်းအင်ဂျင်ကိုင်းကောက်ကွင်းအထက်ထွေအုပ်ယုံနဲ့ရဲစခန်းတို့ကို TNL ကပရဟူးနေကလေးကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တာဖြစ်ပါတယ်။ကြောက်မဲမြို့ကိုအပြစ်တိုက်ခိုက်သိမ်းပိုက်နိုင်ဖို့မြို့အပြင်ကစကခတ်တလျောက်ခံခမရ၅တုံရက်တင်းနဲ့၅တုံရက်နှစ်တက်ရင်နှစ်ခုကြံတဲပြီးတိမ့်ပိုက်ရရှိနိုင်ဖို့ဆက်လက်တိုက်ခိုက်နေဆဲဖြစ်ပါတယ်။တပြင် TNL နဲ့ပူးပေါင်းတပ်တွေကမနေ့ကညဘက်မှာတော့နောင်ချုံမြို့အနောက်ဘက်ရှိချင်းမြန်တက်ရင်ခမရ114တက်ရင်ဌာနချုပ်ကိုတိုက်ခိုက်တိမ့်ပိုက်နိုင်ခဲ့တာပါ။ဒီလိုတိုက်ခိုက်တိမ့်ပိုက်ချိန်လက်နက်မျိုးစုံ380လက်တင်းစီရမိခဲ့တယ်လို့ TNL ဒီနေ့ပြန်ကြားရေးဌာနကဒီကနေ့မှပဲထုတ်ပြန်ခဲ့ပါတယ်။ရခိုင်ပြည်မောင်တော်မြို့မှာရှိတဲ့ WFP ကမ္ဘာစားနပ်ရိက္ခာအစီအစဉ်ရဲ့ဂိုဒေါင်ကိုခွင့်ပြုချက်မရှိဘဲဖောက်ထွင်းပြီးတော့ဆန်အိတ် 2,000 ကိုယူခဲ့တယ်လို့စစ်ကောင်စီရဲ့ပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်ဇော်မင်းထွန်းကဝန်ခံလိုက်ပါတယ်2024ခုနှစ်ဇွန်လ28ရက်နေ့ကထုတ်ဝေတဲ့စစ်ကောင်စီပိုင်သတင်းစာတွေကနေတဆင့်ဗိုလ်ချုပ်ဇော်မင်းထွန်းကကမ္ဘာကုလသမဂ္ဂလက်အောက်ခံအဖွဲ့အစည်းတစ်ခုဖြစ်တဲ့ WFP ရဲ့ဂိုဒေါင်ကိုဖောက်ထွင်းခဲ့တယ်လို့တရားဝင်ထုတ်ပြန်ဝန်ခံခဲ့တာလည်းဖြစ်ပါတယ်ဂိုဒေါင်ထဲကပစ္စည်းတွေကိုအေးအေးလက်ထဲမရောက်ရှိစေရေးအတွက်အနီးအနားမှာရှိတဲ့လုံခြုံတဲ့နေရာတွေကိုဂျွန်လ21ရက်နေ့ကလေးကစတင်ရွှေ့ပြောင်းခဲ့ရတာဖြစ်တယ်လို့ဗိုလ်ချုပ်ဇော်မင်းထွန်းကပြောပါတယ်စစ်ကောင်စီဟာအဲ့ဒီဆန်အိတ်တွေကိုမောင်တော်မြို့မှာရှိတဲ့မွတ်စလင်ဒေသခံတွေကိုဂျွန်လ22ရက်နေ့မှာဖြန့်ဝေပေးခဲ့ပြီးသူတို့ကဆန်အိတ်တွေကိုလှူတဲ့ပုံစံမျိုးဝါရဖြန့်ကစစ်တပ်ကိုထောက်ခံကြဖို့စီယုံမှုတွေလှုပ်ဆောင်ခဲ့တယ်လို့လည်းဒေသခံမွတ်စလင်တယောက်ကပြောပါတယ်ရှင်မွန်ပြည်နယ်ကြိုက်ထုံမြို့ကော့စ်နိုင်ရပ်ကွက်မှာစစ်ကောင်စီတပ်ကဖမ်းဆီးသွားတဲ့လူမှုကူညီရေးအသင်းဝင်တွေအပါအဝင်ဒေသခံ၈ယောက်ဟာနှစ်ပတ်ကျော်ကြာတဲ့အထိတရင်အစအနမရဘဲပျောက်ဆုံးနေတယ်လို့မိသားစုနဲ့နင်းဆက်သူတွေကပြောပါတယ်စစ်ကောင်စီတပ်ဟာဇွန်လ23ရက်နေ့နဲ့24ရက်နေ့တို့တွေမှာကော့စ်နိုင်လူမှုကူညီရေးအသင်းဝင်၄ယောက်နဲ့သူတို့ရဲ့မိတ်ဆွေမျိုးသား၄ယောက်ကိုပြည်ထောင်ကာကွယ်ရေးတပ်ဖွဲ့ PDF ထောက်ပို့ဆွတ်ဆွဲချက်တွေနဲ့အင်အားအလုံးရင်းနဲ့ဝင်ရောက်ဖမ်းဆီးခဲ့တာဖြစ်ပါတယ်သူတို့တွေကိုဘယ်မှာဖမ်းဆီးထိန်းသိမ်းထားတယ်ဆိုတာနဲ့ပတ်သက်ပြီးကြိုက်ထုံမြို့နယ်ခြေဆိုင်တပ်မလေးလေးဌာနချုပ်နဲ့ကြိုက်ထုံမြို့မှရဲစခန်းမှာမိသားစုဘက်ကနေ့တိုင်းသွားရောက်မေးမြန်းတာတွေလုပ်နေပေမဲ့စစ်တပ်ဘက်ကပြန်လည်ဖြေဆိုတာမရှိပါဘူးတပြင်သူတို့အတွက်စားစရာနဲ့အဝတ်ထည်တွေတွားပို့တာကိုလည်းစစ်ကောင်စီဘက်ကလက်မခံတာကြောင့်သူတို့ရဲ့အသက်အန္တရာယ်အတွက်စိုးရိမ်ပူပန်မှုတွေရှိနေတယ်လို့မိသားစုနဲ့နင်းဆက်သူတွေကတန်လွင်တိုင်းကိုပြောပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။တနင်္သာ
ာရီတိုင်းတနင်္သာရီမြို့နယ်ကျွဲထိန်ကုန်းရွာကိုဇွန်လ28ရက်နေ့နေ့လယ်12နာရီအချိန်လောက်မှာစစ်ကောင်စီတပ်ကလေယာဉ်နဲ့လာရောက်ပုံကျဲသွားတယ်လို့ဒေသခံတွေကပြောပါတယ်။မြိတ်မြို့လေတပ်ကနေတက်လာတဲ့စစ်ကောင်စီရဲ့ Jet Fighter တိုက်ခိုက်ရေးလေယာဉ်ဟာတိုက်ပွဲဖြစ်ပွားတာမျိုးမရှိတဲ့ကျွဲထိန်ကုန်းရွာတဲ့ကိုဘုံငါလုံးကျဲချပြတဲ့နောက်ဆက်တနက်တွေနဲ့ပါပစ်ခတ်သွားတာဖြစ်ပါတယ်။စစ်ကောင်စီတပ်ရဲ့ပုံကျဲတိုက်ခိုက်မှုကြောင့်လက်တလုံးမှာနေအိမ်နှလုံးထပ်မနေပျက်စီးသွားပြီးပြည်သူတွေထိခိုက်ဒဏ်ရာရရှိမှုအခြေအနေအသေးစိတ်ကိုတော့မသိရသေးပါဘူး။လေယာဉ်နဲ့ဘုံကျဲမှုကြောင့်အိမ်ခြေ100ကျော်ရှိတဲ့ကျွဲထိန်ကုန်းရွာကဒေသခံပြည်သူတွေကတော့ရွာလုံးကျွတ်ထွက်ပြေးတိတ်ရှောင်နေရတယ်လို့ဒေသခံတွေကဆိုကြပါတယ်။ကချင်ပြည်နယ်ဖားကန့်မြို့နယ်စိတ်မှုဆိုင်တောင်ရွာကနီးဖျားကုန်းမှာစစ်ကောင်စီတပ်နဲ့ KIA KPDF ပူးပေါင်းတပ်တို့တွေကြားတိုက်ပွဲပြင်းထန်နေပါတယ်။နီးဖျားကုန်းမှာစစ်အင်အား30လောက်ရာရှိလာရောက်တပ်ဆွဲထားတဲ့စစ်ကောင်စီတပ်တွေနဲ့ကချင်လွတ်လပ်ရေးတပ်မတော် KIA KPDF ပူးပေါင်းတပ်တွေကြားဆုံလာ29ရက်နေ့ကနှစ်ဖက်တိုက်ပွဲပြင်းထန်နေတာဖြစ်တယ်လို့ဖားကန့် KPDF တာဝန်ရှိသူက KNG ကိုပြောပါတယ်။နီးဖျားကုန်းပေါ်မှာပြီးခဲ့တဲ့4ရက်လောက်ကတည်းကစစ်ကောင်စီစစ်သားတွေရာရှိတပ်ဆွဲနေထိုင်နေတာဖြစ်ပါတယ်။စစ်ကောင်စီဘက်ကဒရုန်းတွေနဲ့နေရာအနှံ့ကင်းလဲနေတယ်လို့လည်းဒေတာခန်တွေကပြောပါတယ်။ရွာသားတွေကတော့စစ်ပေးဆောင်ကြဖို့အသင့်အနေထားမျိုးပြင်ဆင်ထားကြတယ်လို့လည်းပြောပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။စည်ရည်တင်းမာနေတဲ့ကချင်ပြည်အင်တော်ကြီးဒေသမှာအကြောင်းပေါင်း30ကျော်ပိတ်ထားရတယ်လို့ဆိုပါတယ်။ကချင်သတင်းဌာနကအခုမတွဲကပြပြထားပါတယ်။ကချင်ပြည်နယ်မုံညမြို့နယ်ထဲကအင်တော်ကြီးဒေသမှာကျောင်းပေါင်း30ကျော်ပိတ်ထားရတယ်လို့ဒေသခံတွေကပြောပါတယ်။ KNKBD ပူပေါင်းတပ်တွေကအင်တော်ကြီးဝေခါကာလံပိုင်းမှာရှိတဲ့ဝေလုံစစ်ကောင်စီတပ်စခန်း၊ညောင်ပြင်းတပ်စခန်းနဲ့အင်တော်ကြီးအနောက်ဘက်ကချောင်းဝစစ်ကောင်စီတပ်စခန်းကို၃ခုကိုထိုးစစ်ဆတင်လိုက်တဲ့ဇွန်လ22ရက်နေ့ကနေဒီကနေ့အထိစစ်ရေးတင်းမာနေစေဖြစ်တာကြောင့်အင်တော်ကြီးဒေသထဲကကျောင်းပေါင်း30ကျော်ပိတ်ထားရတယ်လို့အသက်40အရွယ်ဒေသခံမျိုးသားတဦးက KNG ကိုပြောပါတယ်။အကုန်လုံးရုပ်ရုပ်ဆိုတော့မဖွင့်ရကြဘူးလေအချိန်ကတော့ခုနကဖွင့်လာတဲ့အခါကနေနေနေတော့ခုဒီမဖွင့်မှာကျွန်တော်တို့ဘုန်းဆက်တွေမျိုးတော့မကြည့်လို့ကျွန်တော်တို့လက်ရှိစစ်ရေးအခြေအနေကြောင့်ပိတ်ထားရတဲ့ကျောင်းတွေထဲမှာမိုင်းနောင်အထက်တန်းကျောင်း၊လုံတုံအထက်တန်းကျောင်း၊နတ်မွန်းအထက်တန်းကျောင်း၊ချောင်းဝအထက်တန်းကျောင်း၊လုံစခန်းအထက်တန်းကျောင်း၊ရောင်ပြန်အထက်တန်းကျောင်းအပြင်အင်ဒိုဝေခါကလန်ပိုင်းကရွာတွေနဲ့အင်ဒိုဂျီကန်အနောက်ပိုင်းကကြီးရွာစတဲ့ကျောင်းတွေအလုံးပိတ်ထားရတာကြောင့်စုစုပေါင်းကျောင်းပေါင်း35ကျောင်းအထက်ရှိပါတယ်။စစ်ရေးတင်းမာနေတဲ့အင်ဒိုဂျီဒေသထဲမှာအခုလိုအခြေခံပညာကျောင်းတွေပိတ်ထားရတယ်လို့ကြည့်ရအများလဲထပ်ပြေးသိမ်းရှောင်နေရတယ်လို့ဒေတာခံမျိုးသားတူဦးကပြောပါတယ်။ဆရာမမနာတင်မာကိုဖြစ်နေတာရှင်ရအိမ်မလာဘူး။ဟောဒီစစ်နေကြတာဟုတ်ကဲ့။အဲ့ဒါညနေကလည်းတော့ဆက်ကြပြောင်းခိုင်းတာမျိုးကြောက်လို့တော့ပြောင်းရတယ်။ဘသူကပြောင်းခိုင်းတာတော့မဟုတ်ဘူး။အင်းတော်ဒေတာကြီးထဲကရွာအများအပြားကကြေးရွာပြည်သူထဝက်လောက်စီဟာစစ်ကောင်စီနဲ့လေကြောင်းရံနဲ့တိုက်ပွဲပြင်းထန်လာမှုဆိုးရင်နေရတဲ့အတွက်ဘေးလွတ်ရာတင်းရှောင်နေရတယ်လို့ဆိုပါတယ်စစ်ကောင်စီတပ်သားတွေရှမ်းနေပြည်သူအစ်စ်ပူပေါင်းတပ်တွေဟာလက်ရှိလုံတုံနှမိုးမျိုးထဲကအပြားကျောင်းနေရာတွေမှာတပ်ဆွဲထားတာကြောင့် KNKBDF တပ်တွေနဲ့စစ်ရေးတင်းမာနေတာဖြစ်ပြီးမနေ့ကလည်းည7နာရီမှာနှမိုးပြားကျောင်းထဲကစစ်ကောင်စီတပ်တွေဒရုန်းနဲ့တိုက်ခိုက်ခံခဲ့ရပါတယ်အင်ဒိုဂျီဝေခါကလန်ပိုင်ကညောင်ပြင်းနဲ့ဝေလုံစစ်ကောင်စီတပ်စခန်းနှစ်ခု KNKBDF ပူပေါင်းတပ်တွေကဂျွန်လ23ရက်နေ့မှာတင်ပိုက်ခဲ့ပြီးအင်ဒိုဂျီအနောက်ဘက်ကချောင်းဝစစ်တပ်စခန်းကိုလည်းဂျွန်လ24ရက်နေ့မှာတင်ပိုက်ခဲ့တာပဲဖြစ်ပါတယ်။စစ်ကြောင်းထိုးပြီးတော့ဝင်ရောက်လာတဲ့အချိန်မှာမိုင်းထောင်ထားတဲ့အတွက်တနင်္သာရီတိုင်းဒဝဲခရိုင်ထဲကစစ်ပေးရှောင်တွေနေရမပြန်ရဲသေးဘူးလို့ဆိုကြပါတယ်။အချိန်နဲ့အသေးစိတ်ကိုတော့လွတ်လပ်သောမွန်တရင်အေဂျင်စီကနဒီယာတင်ဆက်ပေးထားပါတယ်။တနင်္သာရီတိုင်းရေဖြူမြို့နယ်မွန်ပြည်တပ်ပါတီထဝဲခရိုင်မြောက်ချောရွာနယ်ပဝန်းကျင်ဒေသရှိကျေးရွာတွေမှာစစ်ကောင်စီတပ်ဖွဲ့တွေစစ်ကြောင်းထိုးဝင်ရောက်လာချိန်တွေမှာမိုင်းထောင်ထားနိုင်တဲ့အတွက်ဒေသခံတွေကနေရမပြန်ရဲသေးဘူးလို့ဆိုပါတယ်။တော်လိုင်းရေးပူပေါင်းတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်ဖွဲ့တို့အကြမ်းမှမြောက်ချောကျေးရွာတွင်လွန်ခဲ့တဲ့19ရက်နေ့လောက်ကတိုက်ပွဲဖြစ်ပွားခဲ့တဲ့နောက်စစ်တပ်ကနေအင်အားများပြားနဲ့စစ်ကြောင်းထိုးဝင်ရောက်ခဲ့တယ်လို့ဒေသခံတွေကဆိုပါတယ်။
စစ်ကောင်စီတပ်ဖွဲ့ဝင်အနေနဲ့စစ်ကြောင်းထိုးဝင်ရောက်လာချိန်တွေမှာတပ်ဖက်ရန်သူရန်ကနေကာကွယ်နိုင်ဖို့အတွက်နဂါးအိုင်ရွာနဲ့ရုံပိုင်းရွာအကြားမှာမိုင်းထောင်ထားနိုင်တယ်လို့ထဝယ်ခရိုင်ဒေသခံသူကဆိုပါတယ်အာမောင်ကဒီပန်လိုမိုင်းတို့ချိုးပြောနေတာတော့မိုင်းထောင်လာတာရှိတယ်ဒီရုံပိုင်းရွာနဲ့နဂါးအိုင်ရွာကြားမှာထောင်လာတာရှိတယ်လို့ကြားတော့အဲကြောင့်နဂါးအိုင်ကလူတွေကိုရွာထဲမဝင်သေးဘူးအတင်းအကျပ်တရိပ်ဝေးထားတာရှိတယ်အားလုံးသက်ရှင်ရေးလုပ်ပြီးရှင်းလင်းပြီးမှပြန်လာဖို့ကျွန်တော်ဝိုင်းဝန်းပြောဆိုရမှာပေါ့ဇွန်လ19ရက်နေ့လောက်မှာတော့စစ်မျက်နှာပြင်ရွာဖြစ်ခဲ့တဲ့မြောက်ချုံမိုက်ဆိတ်ရုံပိုင်းကျောင်းတောင်မရော့ချိုင်နဂါးအိုင်စတဲ့ရွာတွေထဲမှာလူရေ1500ကျော်ထိုင်းနယ်စပ်ကိုလမ်းလျှောက်သွားပြီးတန်းလျှောက်နေတဲ့အပြင်ရေဖြူမြို့နယ်တွေမှာလည်းတန်းလျှောက်နေသူများရှိနေတယ်လို့ရင်းဒေသခံကဆက်ပြောပြပါဗျ။အများစုကတော့ခြေချင်းလျှောက်ပြီးသွားကြတာပဲ။ဆိုင်ငယ်တွေကားတွေရှိတဲ့လူတွေလည်းယူလို့မမိတော့ဘူးလေ။သူတို့တွေနည်းနည်းငြိမ်သက်သွားတော့မှဘုံเจ้าမှာနေတဲ့သူတွေကကိုယ်အဆင်ပြေတဲ့ရွာတွေမှာသွားပြီးပုံခိုကြတာပေါ့။ဖို့မိတ်ဆိတ်ရွာအထက်ဘက်ကိုထွက်ပြေးတဲ့လူတွေကလမ်းလျှောက်သွားကြတာပဲများပါလေ။ပြည်ခရက်စွန်လ20ရက်နေ့လောက်မှာစစ်တပ်ကမြောက်ချောရွာအတွင်းရှိစစ်လေရင်နဲ့ပြစ်ခတ်တိုက်ခတ်ခဲ့တဲ့အပြင်နေအိမ်အလုံး30ကျော်ကိုလည်းမိရှုဖျက်ဆီးတာစွန်လ22ရက်နေ့မှာလည်းနဂါးအိုင်ရွာအတွင်းမှာရှိတဲ့နေအိမ်တွေကိုလည်းမိရှုဖျက်ဆီးခဲ့တဲ့နောက်လက်ရှိမှာတော့စစ်ကောင်စီအဖွဲ့တွေကပြန်လည်ဆောက်ခွာခဲ့ပေမဲ့လည်းနေအိမ်တွေမှာပုံခိုတက်ဆွဲမှာကိုဒေသခံတွေကစိုးရိမ်လျက်ရှိနေပါတယ်ရှင်စစ်ကောင်စီကအသက်သွင်းလိုက်တဲ့ပြည်သူစစ်မှုထမ်းဥပဒေအပါအဝင်စာဝတ်နေရေးအခက်အခဲတွေကြောင့်ပြည်ပနိုင်ငံတွေစီကိုတွားရောက်အလုပ်လုပ်ကင်နေတဲ့သူတွေလူကုန်ကူးခံရမှုမြင့်တက်လာတယ်လို့အလုပ်သမားအရေးကူညီဆောင်ရွက်ပေးနေသူတွေကတန်လွင်တိုင်းကိုပြောကြပါတယ်။အီမီဇန်ကသတင်းပေးပို့ထားပါတယ်။စစ်တပ်အာဏာသိမ်းတဲ့3နှစ်ကျော်ကာလအတွင်းအလုပ်ကင်ခွင်လန်းရှားပါလာတာကုန်စည်နှုန်းတွေစမတန်မြင့်တက်လာမှုနဲ့တူမိသားစုစာဝတ်နေရေးအခက်အခဲတွေကြောင့်ပြည်ပထွက်ခွာအလုပ်လုပ်ကင်မှုမြင့်တက်လာတာပါ။စစ်မှုထမ်းဥပဒေအပြင်ပြည်တွင်းလုခလဆာနေပါတဲ့အတွက်ပြည်ပနိုင်ငံတွေထံသွားရောက်လုလုကန်ရာကနေရောင်းစားခံရတာနဲ့လူကုန်မှုခံရမှုတွေများလာတယ်လို့လူသမားရေးကူညီဆောင်ရွက်နေသူတို့ကပြောပါတယ်။ပြတ်ထွက်သွားမှုတွေသိနေရတယ်။အများကြီးအကြောင်းရင်းမှာဒီစစ်မှုထမ်းဥပဒေကိုရောင်းစားတဲ့ထွက်ကြရရှိတယ်လို့အဓိကတော့အဲ့ဒါတည်းစာလို့ရှိတယ်။လုခကြီးနေတယ်။လုလုကန်ကတမင်းကတချင်းရင်ဆိုင်နဲ့ရှိတာပြီ။နော်အော်တမင်းကြီးရတဲ့ကိစ္စကိုတော့ဒီစီဟိုစာချုပ်တောက်မှတ်နိုင်အဲ့တော့နီလာမောင်းလို့ထွက်တဲ့ခါကျတော့တစ်ဖက်မှာလည်းပြောဒီကူကန်နာတို့ရောင်းစားကန်နာတို့ဟဲ့လားနီလာမောင်းလည်းပေါ့ဗျာဟိုတရားမဝင်ဖက်ဆွက်လို့အဖက်ကြီးကန်နာတို့ကြီးရဲ့ဒါဒီပြည်တွင်းမှာလည်းအလိမ်ရခိုင်းတဲ့ကိစ္စတွေအများကြီးဖြစ်နေတာဖြစ်တဲ့ဂျားတွေကထွက်တဲ့လူကထွက်နေကြတာပဲပြည်ပနိုင်ငံတွေကိုတရားဝင်ထွက်ခွာဖို့ကလည်းစစ်ကောင်စီရဲ့တင်းကျပ်တဲ့ထုတ်ပြန်ချက်တွေကန့်သက်ချက်တွေအပြင်အချိန်ကြမ်းကြာမှုတွေရှိနေတဲ့အတွက်တရားမဝင်ထွက်ခွာမှုများပြီးအခုလိုလူကုန်မှုခံရမှုတွေဖြစ်လာတာဖြစ်တယ်လို့သူကဆက်ပြောပါတယ်စစ်ကောင်စီကအသက်သွင်းလိုက်တဲ့စစ်မှုထမ်းဥပဒေကြောင့်တရားမဝင်ထွက်ခွာတဲ့အတွက်လူကုန်မှုခံရမှုတွေအများများလာသလိုကြားဖြန့်တွေမှာလည်းလူကုန်မှုခံရတာတွေရှိတယ်လို့လူကုန်မှုခံရသူတွေကိုကူညီဆောင်ရွက်နေသူတို့ကလည်းပြောပါတယ်လုံးဝတော့ကျွန်တော်တို့ခုပေါ့နော်နောက်ဆုံးထုတ်လိုက်တဲ့စစ်မှုထမ်းတွေရဲ့ဥပဒေကြောင့်ပို့ပြီးတော့လူကုန်ကူးမှုတွေအများများသွားတယ်။လူငယ်တွေကနေပြီးရရပေါ့လူပေါ်မလဲနေမိဘဆောင်တွေပဲစိတ်ကောင်မိဘဆောင်တွေထွက်တဲ့အချိန်မှာတရားမဝင်တွေထွက်တဲ့အတွက်ကျွန်တော်တို့လူကုန်ကူးတွေဖြစ်တယ်ပေါ့နော်။ကူးကူးတပြေးပြေးနဲ့ဒီလိုမျိုးကြားပြန်ကိစ္စအတွင်းတွေကြိုကြိုဖြစ်လာပြီးဖြစ်လာတဲ့သူတို့အဓိကပြစ်မှတ်ကလည်းမင်းကြီးမကြည့်မြင်တဲ့နေရာဒေသလူငယ်တွေပြစ်မှတ်ထားတာကိုတွေ့ရတယ်တွေ့လိုက်တဲ့အချိန်မှာဆိုလို့ရှိရင်ဒီဘက်ကလည်းဒီဘက်ကလည်းစီမှုလုံးဝမထမ်းနိုင်တဲ့အတွက်ကိုသူကအဲ့ဒီမှာနေနဲ့ကြားချက်လုံးကလူလိန်ကြီးလူလိန်နေနေပေါ့နော်အဲ့လိုတွေ့ပြီးတော့လေလူပုံကူးမှုတွေဖြစ်တဲ့ဆက်တာတော့ကျမတို့တော့လူကုန်လေလက်တွေ့လေပေါ့နော်ကူညီနေကြတယ်ရှိတယ်။ဒါအပြင်လူကုန်ကူးခံရသူအများစုဟာတရားမဝင်လုပ်ငန်းတွေနဲ့ကြားဖြတ်လုပ်ငန်းတွေမှာရောင်းစားခံရတာတွေရှိပြီးလစာခေါင်းပုံဖြတ်ခံရတာနှိပ်စက်ညှဉ်းပန်းခံရတာတွေကအစရှိနေတာဖြစ်တယ်လို့သူကဆက်ပြောပါတယ်။လူကုန်မှုခံရသူအများစုဟာအသက်18နှစ်ကနေ45နှစ်အတွင်းလူကုန်မှုခံရတာတွေ့ရပြီးတိုက်ပွဲတွေဖြစ်ပွားရာနေမြေမတည်ငြိမ်တဲ့ဒေသတွေကလူတွေအများဆုံးလူကုန်မှုခံရတာဖြစ်တယ်လို့သိရပါတယ်။အမေရိကန်နိုင်ငံသားရေးဌာနရဲ့နိုင်ငံတကာလူကုန်ကူးမှုအစီရင်ခံရာမြန်မာနိုင်ငံဟာလူကုန်မှုခံရမှုအစိုးဆုံးစင်3မှာဆက်ပြီးသတ်မှတ်ထားတယ်လို့ပြီးခဲ့တဲ့ဇွန်24ရက်နေ့မှာထုတ်ပြန်ထားပါတယ်။ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။